မင်္ဂလာပါ Story for you ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆရာမကြီးခင်နေယူရဲ့မရှိခြင်းနဲ့မသိခြင်းဆိုတဲ့ဝတ္ထုလေးကိုဖတ်ပြပြသွားမှာပဲဖြစ်ပါတယ်ရှင်မြစ်တဝီစေကန်ရှိသူကားတစ်စီးဆိုင်လာသည်ကားထဲကဆင်းလာသူအမျိုးသမီးကအသက်30ဝန်းကျင်ဖြေပါသိအစိမ်းဝဆက်အယံမြင့်မြင့်ကျင်းကဖောင်ဖောင်တင်းကပြည်ပြည်အသားကလည်းနှုတ်ဝင်းနေသည်သာတန်လေးသာပေါ်လိုက်လေရေးကြည့်ရအောင်လှမည်မျက်ခုံးကတော့နတ်မောင်အောင်ဆွဲထားသည်ပဲမျက်တောင်ကလည်းကော့လို့အိုင်းလိုက်နာကြမျက်လုံးတော်ရောင်တောက်ရှူးကျဲညီနာဆိုရမလောက်ပင်သည်နှက်ခမ်းတော်ကနှင်းစီငုံအနက်ခုံမြင့်လေးစီကစင်းလာပုံကလည်းကြော့ကြော့ရွရွငေးယူရသည်စေကံအပြင်ဆောင်မင်းကလေးသည်သူ့ကိုမြင်တော့ယင်းနီပီတာဖြစ်၍ပြုံးပြကမတ်တက်ရက်၍ကြိုးဆိုသည်အလှဲ့ကျစောင့်နေသောလူနာများကိုဖြတ်တန်း၍ဒေါက်တာအေးအေးဝင်းရှိရာစေခံထဲသို့တန်းဝင်သွားသည်လူနာတယောက်ကိုစမ်းသပ်ပြီး၍စေပေးနေသူဒေါက်တာကသူ့ကိုပြုံး၍ကြိုးဆိုလိုက်သည်လူနာထွက်သွားတော့မှသူသည်ကြီးမောလိုက်ရင်ပြုတ်ပြုတ်ပါဒေါက်တာရဲ့တုံ့ကင်မယူနိုင်တော့ဘူးစေထိုးဖို့ရက်ကလည်းစိတ်နေလို့ကိုကုတ်ကိုသွားကြိုပြီးဒင်နာတခုဆက်သွားဆရာရှိလို့လူနာရီကြော်ဝင်းလာရတာဖြစ်လို့ပါသူကတောင်းပန်လိုက်မမမြရဲ့အပြင်ကလူနာရီကိုတာတောင်းပန်လိုက်ပါအေးကတော့စေထိုးပေးဖို့အစင်သင့်ပါပဲကဲထိုင်ပါအောင်တခုပြောချင်လို့သူသည်လူနာစမ်းသက်ကလေးမော်တက်တော်မီဟန်ပြင်ပြီးမှဒေါက်တာရှေ့စပွဲတွင်ဝင်ထမ်းလိုက်သည်ဒေါက်တာကပြောတဲ့မပင်ဖန်စားနေပုံရသည်သူကတော့ညံ့ညံ့စိတ်ထိုးပြီးဖက်သွားကျင်လာပြီသူကရုံးကို၅နာရီအရောက်လာရမယ်တဲ့မမမြကိုအကြံဉာဏ်ပေးတာပါတာရှာစနစ်ဟာကလေးအများကြီးမွေးပြီးမကြွေးနိုင်ဆင်းရဲတော့မိဘကလည်းဒုက္ခရောက်ကလေးလည်းဒုက္ခရောက်တော့အကြံဉာဏ်ပေးကြတာပါတရုတ်ပြည်လိုလူဦးရေအဆမတန်သို့အိမ်တွင်းရလို့တိုင်းပြည်ကမွေးကလေးတွေတိတ်မွေးလို့ဒီစနစ်လုပ်ရတာမြမပြည်မှာလဲစင်ရဲသားတွေအတွက်လိုအပ်ပါတယ်မမမြကယောဂလည်းကင်းအခုမှအသက်30ပြည့်စာရှိသေးတယ်ပစ္စည်းဥစ္စာလည်းပြည့်စုံတယ်ခုသားတယောက်တမီးတယောက်ပဲရှိသေးတယ်ဘာဖြစ်လို့နောက်တယောက်မလိုချင်ရတာလဲတယောက်တော့ထက်ရစေခြင်းနဲ့မမမြရဲ့မမမြအခေါ်ခံရသူမမြတင်ကပြုံးသည်ဒေါက်တာကလည်းစေတနာနဲ့ပြောတာပါ။ကဲ။ညတို့ကလေးမွေးရတာမပေမန်းပါဘူး။ဝမ်းကကျုပ်။နာနီနဲ့ထားတာပဲ။နောက်တစ်ယောက်ရှိတင်တာပေါ့လေ။ခုရှိတဲ့နှစ်ယောက်မတော်တဆတယောက်ဖိတ်ဆင်သွားတာ။နောက်တစ်ယောက်ရှိနေတော့ကလေးနဲ့အဖို့ရတာပေါ့။ဒါပေမဲ့ညံ့ညာတင်သည်ပြုံးစိစိနဲ့စကားကိုရက်ထားသည်။ပြီးတော့မှအတန်ကိုနှိမ်ချလိုက်ကပြောလိုက်သည်ခက်တာကဒေါက်တာရဲ့ဒေါက်တာကအပြိုကြီးယောက်ျားတွေကြောင့်မသိပါဘူးကိုကိုကြောင့်မြားလုံနေရတာခုမြားအပြိုချောအောင်ပြင်ဆင်နေရတယ်သူ့ကိုအလွတ်မပေးရဘူးသူတို့အလုတ်ကမြားတစင်ဆောက်လို့ရေးကုမ္ပဏီငွေရင်းစုပေါင်းထည့်ကြတော့အလုတ်ကလည်းဖြစ်ပါတယ်ကန်ထရိုက်လည်းများများရပါတယ်ဝင်ငွေများလေသူတို့ထုံးစံလေဟိုပါတီရှိလို့ဒီပါတီရှိလို့ ਨੇ ညနောက်ကမပြတ်လိုက်နေရတာအလုံးမှာလဲဘမှုတာကြည့်မလားစရင်းကင်စရင်းစစ်အိုးဂျုံတစ်ဖွဲ့လုံးလိုလိုကမိန်းကလေးတွေထောက်တာထိနေရတော့နေလေကြနေလေစားစားချိန်ဆိုတရပြီးတရအလစ်ကြဟိုတယ်ခေါ်ထုတ်ပါပြီးစားတာရိုးရိုးလဲပါတာပေါ့စမ်းစမ်းလဲပါတာပေါ့မိန်းကလေးတွေကလဲပေါ်ပါပြီအပြူတွေနဲ့ရှင်နိုင်ကောင်ပုံမပြက်အောင်သူ့ကိုယ်ကိုတနေတယ်။ဒါကြောင့်ကလေးနောက်တစ်ယောက်ဆက်မယူတာ။သူတို့ယောက်ျားတွေက80ကျော်တောင်ငြိမ်းတာမဟုတ်ဘူး။သူခင်မင်းကလေးတွေကလည်းမင်းရဲ့ကြီးနောက်ကတကောက်ကောက်လိုက်နေတာကနင့်ရင်လစ်တယ်လို့ကြီးကြတယ်။ပန်းကုန်းစုပွဲတွေကရှိသေး။ကဲအရှင်မရှိတော့ဘူးဒေါက်တာ။ဒေါက်တာအေးအေးဝင်းကစီထိုးအပ်တခါတုံးကိုဆွဲယူလိုက်တော့သည်
မြမြတင်ကိုခရဲမောတက်ခိုင်းကစိတ်ထိုးပေးလိုက်သည်မြမြတင်ကကျေးဇူးတင်စကားပြောကဖတ်သွားတော်သည်ဒေါက်တာအေအေဝင်းကလူနာပြုဆီယမလေးကိုစောင့်နေသောလူနာများကိုတောင်းပန်ခိုင်းကဆက်လက်ဝင်လိုက်သည်သူ့အရှင်က၄နာရီမှ၈နာရီအထိဖြစ်သည်သူ့စေခန်းကတမိုင်းလန်းစုံမှလူနာတော်တော်ရှင်းစားပြုတော်မူမမရီခေါ်တဲ့နှင့်အတူအမျိုးသမီးတယောက်အခန်းဝပေါ်လာသည်မဆန်းရီကဘာဖြစ်လာပြန်လဲဒါတော့နောက်ကျလိုက်တာသူကစီးကြုံနှုတ်ဆက်လိုက်သည်မဆန်းရီဝါဝထောင်ထောင်မမညို့ညို့တုတ်တုတ်ညလုံးလေးမှီးပေမဲ့တောက်ပါနေသည်သူ့နှခမ်းကပြုံးနေတတ်သည်အလုတ်စင်နောက်ကျတဲ့အထဲဈေးဝယ်တော့ဈေးကွဲနေလို့ကလေးတွေဈေးဝယ်ပြီးခရရသေးတယ်သူတို့အဖေကတည်တဲ့အတိုင်းအမဲသားမှတ်ပါမစားဘူးသူ့အဖေတော်ပြန်မရောက်သေးဘူးဖုံးဆန်အတိုင်းပေါ်မမရဲ့အလုတ်စင်းရင်ဝင်းမောရသေးတယ်ချွန်းချွန်းဝေအောင်ပြောရင်ဒေါက်တာစပွဲရှိထိုင်လိုက်သည်ကလေးတွေကချက်တက်လို့လားဒေါက်တာကမေးလိုက်ဒါပေါ့အကြီးမကကြည့်တတ်တယ်ကလေးတွေရှင်းရင်ဟစ်တစ်ခွက်မပြီးရပြောနဲ့စားနိုင်ပါလေသူတို့အဖေသားအသားမပိုင်ကြီးတာသူ့အတွက်ဝက်နဲ့အမဲအနည်းဆုံးတစ်ဆယ်ကတော့ရှက်ရသေးတာပဲကဲပြောပါဦးဘာဖြစ်လာပြန်လဲမဆန်းကြီးပြုံးနေသည်ဒေါက်တာမြမြတင်အပြုံးကိုပြန်မြင်အောင်သည်မြမြတင်အပြုံးကလည်းတမျိုးသူတို့ယောက်ျားတွေအကြောင်းမသိဘူးလားဆိုသည့်အနေနဲ့လောင်ပြုံးမဆန်းကြီးအပြုံးကရှက်ပြုံးမမကလည်းဖုံးဆန်အတိုင်းပေါ့မလာတာနှစ်လရှိပြီစမ်းပေးပါဦးဒေါက်တာကမဆန်းရီစကားကြောင့်မျက်လုံးလေးပြူသွားသည်မဆန်းရီရဲ့မင်းကဘယ်နှခါပြောရမလဲအခုအသက်30နော်ဟုတ်လားဟုတ်တယ်ခလေး9ရောက်တော်သင့်ပြီနောက်ထပ်မယူနဲ့တော့စင်စင်ချင်းချင်းလေးဒါမှမဟုတ်လဲတာရှောင်းအောင်စေးထုတ်ဖို့မမခဏခဏမင်းကိုပြောတယ်ချီလာမှာတော့တို့ဆရာမကဖြစ်မပေးနိုင်ဘူးသူတယောက်ဆိုလျှောက်ရောက်ကျွေးလည်းမကျွေးနိုင်မဲနဲ့ဒေါက်တာသည်အဖွားချီတယောက်လိုပြစ်တောင်ပြစ်တောင်နဲ့စူးနေသည်မဆန်းရီကတဘောကောင်းသည်ကန်ထရိုက်တာတွေတိုက်ဆောက်ရမှာဟုတ်တယ်မစလာဖြောအားလုံးလုပ်သည်တနေ့85ချက်တနင်္ဂနွေအားလင်းဒေါက်တာရဲ့အိမ်ကိုလာ၍ကူပေးတတ်သေးသည်အဝိဇ္ဇာတန်ရှင်းရေးလို့ဒေါက်တာအမေနာတာစီလေးဖြစ်နေသူကိုလည်းတန်ရှင်းရေးလုပ်ပေးရသေးသည်မိယောက်ျားကရောအခုအလုပ်မှန်မှန်ဆင်းပြီလားဟုတ်ကဲ့မြန်တစင်ကုမ္ပဏီမှာဩခုနပဲမမမြလာသွားသေးတယ်သူကြတော့လဲခလေးမလိုချင်လို့မင်းကြတော့လဲတယောက်ပြီးတယောက်မမစိတ်ညစ်လိုက်တာမင်းပိုက်အားချိန်ကိုမရှိဘူးမမကလည်းစိတ်ထိုးရအောင်သူရလာကအရက်ပိုးနဲ့သူစားတာတောက်တာနဲ့သူ့အသားဟင်းတစ်ခွက်ကိုမနှဲရှံရလေကျမလိုထမင်းဘူးမယူသွားဘူးမနှက်စာဝဲစားတာကလေးတွေကမုံဘူးမပေးနိုင်တော့တနေ့ထမင်းသုံးနှက်စားတာမမစဉ်းစားကြည့်စံကျန်းတပြီတာ60အိမ်မှာစံကပဲတနေ့တပြီကုန်တယ်မနှက်လီလုံးညလီလုံးဒေါက်တာကတက်ပြင်းရှာလိုက်လူနာများလည်းရှင်းသွား၍အေးအေးဆေးဆေးပြောနေခြင်းဖြစ်သည်ဒီလိုဆိုလဲသူ့ယောက်ျားကိုရှင်းပြပြီးအနေထိုင်ဆင်ခြင်းမမပြောသလိုလိုက်နာမြန်တစင်ကုမ္ပဏီပိုင်ရှင်မမများတို့များအပြူရှုံးနေခလေးမယူဘူးကျွေးနိုင်မွေးနိုင်ပေမဲ့ခလေးယူရင်ပုံပြက်ပြီးသူ့ယောက်ျားကစိတ်ကုန်မှာစိုးလို့တဲ့ခုတော့သူ့ယောက်ျားမှာမိန်းကလေးတွေဝိုင်းဝိုင်းလည်နေတဲ့မဆန်းရည်သည်တခိခိရည်နေသည်ကရှစ်စရာမမကလည်းနော်အပြိုရည်ဆိုပေမဲ့ဆရာဝန်ဆိုတော့မမအကုန်သိပါရဲ့သူ့ယောက်ျားကတထေးအနေအထိုင်စင်ချင်မှုမလိုဘူးသူ့အနာမကတ်တဲ့အခါသွားကတ်ဖို့တခြားမိန်းကလေးတွေအများကြီးခုဖူးထောင်ကကျမတယောက်တည်းသူ့ဘာသူသဘောကြတာကြီးမောနေသည်ယောက်တာကစိတ်ပြတ်သွားသည်ထင်သည်ဘာမှစမပြောပဲစမ်းသပ်ဖို့တောင်ပြင်လိုက်သည်မဆန်းရီမှာကလေးရှိနေပြီ
ไอจีจะเปลี่ยนไปนี่เราเส้นในมาบุญยังไม่ได้ดิอาจีมาเลยรอแค่ตัวเนี่ยมวยดีไม่ดีจังก็เลยเลี้ยงก็ตัวเวียนมวยไปยังดิคือเตรียมมวยอมีอาเบียบเบียวตอนนี้ก็เลยอาเลเซนลาบุเบตอมาเส้นยี่จีสุริกาตัวก็ประมาณสี่ดิตอนนี้ก็เลยใจเนาะไปยังอัลลูกเวตอนนี้เส้นก็คนละเส้นอาจจะไปเลยบ้าดิ ตาชาสันนิโกตาเย็นเล็กคอยาดีที่แกรอไปนี่จะได้ตาลาบาเบ้แต่ข้าจะข้ารอเลยดาวดาดีซึ่งไม่ได้ชิลาตัวโกงกูเพียบพอตัวเบรดออกมาอามาเบ้อันนี้ใช้เส้นเชื่อมบูดาจะยังเป็นดีที่ยอไปเลยมันโลจินตัวโกโจทย์เส้นทบเบบีตามวิชาอันลบไปยาดีกูเลยตัวเส้นนั้นแต่ยาบายละดูอี เนี่ยดาวุ่ยหูดอเสียงอันนี้เนี่ยตู้ลบของไอ้เพย์ละตั้งไหนเดาสิกูยามาเด็กเกี่ยวจะซาดิดูดิสมัยจุยรอมาสั่งยีนิมยามยาเต็นะตู้กางเทมาตะเลสีโบลาดิโมอูจารอมาสั่งยีตู้เสียงมาเบลามวยดิอยากจ่าเลยโอวาตโตโตต้องยันเนี่ยเซนอดิตู้อยากจ่ากะเคลกูไปลุเลมียาเนียว ยองพยองยีเน่ตู้ก็โน้ตเสียตัวดีตาลีกาเล่จะพูดไปจีเสียใจจ้ารอแม้สายจะมีจีซองเท่าตาอีสีกันกูดีลาดีโทนี่ก็โมริกาเล่เตะไรดีมาแต่เนี่ยลงลุลุเท่าจ้าเนี่ยไล่แค่วะไม่ไปพับพี่เลยมันตีวูไม่ไปเล็บยังไม่ยาลาดีวูเท่าจ้าเอเยวินดีแน่นตัวดีพับพี่รู้เลยมันตีวู จะได้ไม่เอาดาวดาดีเสียเอียงกาดูน้ำยาโก้ต้องไปเว้ยแม่สายรู้เองทลายแค่ดีโมกาเตียดีเฉยมาบางสาบอยู่ในดีแต่มีเลี้ยวสกายาแม่สายคนนี้มีเชื้อกระดิกาเราเส้นดีเลยผู้ตลอดโมกาสะตายแต่ในดีชาวดีโตสะสะสามีสวีเราก็เส้นละยานี่ก็ชาวดีโตสาวี มวยเรามาอเมอเลสเซียร์เราเชนลุลุนุ่ยตัวเอาชาวดุตัวซาเจเนสโฮบิซาร์ละแต่มีเลก้าตัวเราเองเชียร์แลนด์เดียร์โชว์เงี้ยเปล่าเลยดิเอ็งอ่ะตัวผู้แห่งแลนด์เทม่าเต้าหัวตะไลดอกมาสั่งยิ่งสั่งจีนไม่ใครเนี่ยดิจะดีไหมยะน้ากันเอ็นนี่เจเน่เพ่กันก้าเท่ากับสั่งแต่จีดิอพยากรณ์เลยเตรียมเนี่ยจอดิ มาสั่งยี่ยาวจ้ายาวลากะก้าวขอขันวีอันยันโซมาสั่งยี่กูเสียงจีดูเท่าตากูไรเต็มบุไรดีเสียงยี่บอกมาเชื่อเชื่อพี่น้องสาวตัวเป็นไรไปไหมมาสั่งยี่ดีเท่าตาเชื่อมาไว้อัตตาทว่าดีมีอะไรจ้าเท่าตากูไรมาดูเถอะแล้วจะเสียงวันกูไรเลยตัวตาสั่งแต่หูกูมามาสายยังไงมาสั่งยี่ตีก้าวยี่มาเจนะ เสียงยี่รอเลยเสียงยันเนี่ยเราเสียงมวยไม่ใช่รอเลยเสียงที่บ่เนี่ยมาเสียงยี่ยามารอชาวตีเต่าดีเสียงสองหูโซดีโมองเจโมเตจเจย้อนหลังในตัวอพยพมาสายะมาสายะตัวพี่นี่ดีกูตัวกูตัวมันตีเลยตละมวยพาบีตละเราโดนหน้าเต็มมาดีเสียงยันเนี่ยมวยเรื่องเราเสียงที่สุดรอไม่ใช่เจนเนี่ยมันตีเจน สั่งใส่ไหล่ต่อข้าดาวดาเอเอวันดีแต่เพียงชามีแต่จบผู้อาศัยเส้นแรกแม้สั่งยี่ยาวจานละเทมวยเทเขก้าตู้พิ้งลาเขดีเนื้อสีเรามาโมวาตุตุแต่วิ่งจะไปตาจีแม้สั่งยี่นักสมมวยเขดตาจีโอเนียยาวนี่ดีตู้รูเปลือยลมยาเสน่ห์จามีเลยน้าเสียงพิเคจาร์เลย Story for you, please, Damian Alongo, Jesus de Marishin.